ကျွန်တော်ခုပါအကြောင်းပြောပါမယ်ဆိုတော့ MacBook Pro ကိုခုမှစပြီးဝယ်ပြီးတော့ပြင်မဲ့လူတွေအတွက်ပေါ့နော်ကျွန်တော်လည်းစခြင်းမှာအခက်အခဲတွေဖြစ်ခဲ့ရတယ်အဲ့ဒီလူတွေအတွက်နော် MacBook Pro စပြန်ဖို့အတွက်ဟိုစတင်လုပ်အောင်မယ့်အားလေးပေါ့အချမ်းမြေးလေးပဲပြောမှာတကယ်တော့မပြန်ပြအောင် MacBook Pro ဘူးရရနေပြီးတော့ထုတ်လိုက်တဲ့အချိန်မှာကျွန်တော်ခုပုံစံမျိုးနဲ့နေရမယ်ကျွန်တော်ဒီ MacBook Pro ရဲ့အပေါ်ပိုင်းမှာရှိတဲ့မော်တာတွေမှာဘာမလုပ်ထားလို့လဲဆိုတော့ကျွန်တော်ပန်ကမတက်ထားပါဘူး။အပန်ကမတက်ထားအောင်။အဲ့ပန်ကနှလုံးမှာတစ်လုံးမှာကြတော့ဒီအဖြူရည်လေးတွေเนาะကျွန်တော်ဒီမှာအဖြူရည်လေးတွေနဲ့ကျွန်တော်ဘာလုပ်ထားလဲဆိုရင် marking လုပ်ထားပါတယ်เนาะ။နောက်မော်တာဘက်မှာကြတော့အဲ့ marking လေးဘာဖြစ်လဲဆိုရင်မပါပါဘူး။အဲ့လိုမျိုးပါပဲเนาะ။သူ့ရဲ့ဘူးထဲမှာเนาะပြက်တက်မဲ့ပန်ကတွေထဲမှာပန်ကအပန်းကတစုံမှာတော့ကျွန်တော်ဒီအဖြူဝိုင်းလေးပါပြီးတော့နောက်ပဟုတ်ဒါဆိုရင်ကျွန်တော်ရဲ့ MacBook Pro ထည့်တဲ့အိတ်ထဲကိုမလုပ်လို့ရပြီလေဆိုရင်ခောက်ပြီးသွားဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးစနစ်တကျခောက်ပြီးသွားပြီเนาะထိန်းသိမ်းမှုတွေလုပ်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ MacBook Pro ထည့်တဲ့အိတ်ထဲကိုကျွန်တော်ရဲ့ MacBook Pro ကိုထည့်ပြီးတော့လူကျင်တဲ့နေရာကိုယူသွားလို့ရပါမယ်ကျွန်တော်ဒီနေ့ပြောချင်တာကတော့တော့ပါပဲကြည့်ရှုအားပေးနေကြတဲ့ပြည့်တဲ့ကြီးအကုန်လုံးပြည့်တဲ့ကြီးလို့ပြောမယ်ကျွန်တော်ကဆယ်လီမန်းမဟုတ်ပဲနော်ကြည့်ရှုအားပေးနေကြတဲ့သူအကုန်လုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်